ကိုယ့်ရဲ့ဒီခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးကိုပေါ်ယံပုံတံတန်ပြည့်ညက်နဲ့ကြည်တုံးကမြင်လာခဲ့တာကဘာလဲလို့ဆိုရင်လူပဲလူဆိုတဲ့နေရာမှာတစ်ခုတစ်ကောင်တစ်ယောက်အားလုံးပေါင်းလို့တစ်ခုတစ်ကောင်တစ်ယောက်ဒီလိုပုံစံမျိုးမြင်ရတယ်ယခုခန္ဓာကိုယ်ဉာဏ်နဲ့လှည့်ကြည့်လိုက်တဲ့အခါယောဂီတို့ခန္ဓာကဘာတွေထွက်လာလဲဆိုတော့မတူညီသောသဘာဝတရားတွေထွက်လာတယ်မှန်မှန်တော့ခန္ဓာဆိုတာဒီအဲ့ဒီလိုသဘာဝတရားများစုပုံထားတဲ့အစုအပုံကြီးတစ်ခုပဲအစုအပုံကြီးတစ်ခုယောဂီတို့ခန္ဓာကိုယ်ကိုအာရုံပြုလိုက်ရင်ဘာတွေမြင်ရမလဲဓာကြီးကိုပါဝင်ဖွဲ့စည်းထားသောမြေရည်မီးလီဆိုတဲ့ဓလီပါသူ့လို့သူလုံနေကြတယ်ကိုမဟုတ်ဖဲသူ့လို့သူလုံနေတာကိုမြင်ရမယ်ယခုအဲ့ဒီလိုကြားတဲ့ကဓလီပါပေါ်မှာမှမိခိုပြီးတော့ဘာဒီထက်တိုးပါနေသေးတုံးကြားတတ်တဲ့သဘာဝတွေတွေ့နေရတယ်တွေ့ထိတတ်တာတွေတွေ့နေတယ်တွေးတတ်တာတွေတွေ့နေတယ်အဲ့ဒါနာယေကာယကြီးရဲ့နှလုံးကြီးရဲ့အလုံးခြုံသောမျက်စိနာနှာခေါင်းရှာကာယကြီးနှလုံးထိုင်နေတဲ့ချိန်ယောဂီကတော့နာယေကာယကြီးရဲ့နှလုံးရဲ့ကြားတဲ့သဘောတွေ့မယ်တွေ့ထိတာတွေ့မယ်တွေးတာတွေ့မယ်ဆိုတော့ယောဂီတို့ကလှည့်ပတ်ကြည့်ရမယ်။အော်ဒါဒီစုပုံထားတဲ့အစုအပုံအဲ့ဒီလိုစုပုံကြီးကိုအစုအပုံလို့တစ်ခုချင်းခွဲမမြင်တော့ဘဲနဲ့အားလုံးပေါင်းပြီးဘောင်းချုပ်လုပ်လိုက်တာတစ်ခုတစ်ကောင်တစ်ယောက်အဲ့ဒီတစ်ခုတစ်ကောင်တစ်ယောက်ပြီးဒီပုံသဏ္ဍာန်ရှိတဲ့အတွက်လူယောက်ျားမိန်းမဒါဒီငါပဲအဲ့ဒီလိုထင်အဲ့ဒီလိုအထင်ဒီဒီနောက်ကနေတွဲပြီးလိုက်လာတယ်ပြန်လဲဖြိုခွင်းကြည့်လိုက်တဲ့အခါကျတော့တစ်ခုတစ်ကောင်တစ်ယောက်မဟုတ်မြည်ရီမီးလီအဲ့ဒီမှာတွင်၄ခု꿰သွားပြီ၄ခု꿰တဲ့ကြားတဲ့ကမှာထပ်ပြီးတော့ကြားတတ်တဲ့သဘာဝဆိုတာတွေတွေ့ပြန်ပြီအော်ဒီမှာတော့မမြင်ပေမဲ့မြင်တတ်တာကြားတတ်တာနမ်းရှူတတ်တယ်ရတာသိတတ်တယ်တွေ့ထိတတ်တယ်တွေးတတ်တယ်အဲ့ဒီသဘာဝတွေထပ်တွေ့တယ်ဆိုတော့ယောဂီကအဲ့ဒါကိုမြင်အောင်ကြိုးစားရမယ်အဲ့ဒါကအရေးကြီးတယ်ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးဆိုဒီမှာအဲ့ဒီလိုမတူတဲ့သဘာဝတရားတွေစုပုံထားတဲ့အစုအပုံကြီးသဘာဝတရားများစုပုံထားတာအားလုံးသူ့အလုပ်သူလုပ်နေကြတာမျက်စိကလည်းမျက်စိအလုပ်လုပ်တယ်မြင်နေတယ်လीမြင်တတ်တယ်နားကလည်းယောဂီတို့ကြည်လိုက်နားရည်သဘာဝဘယ်လိုလဲသူ့ဆက်ကွင်းတဲ့ဝင်တဲ့အသံအကုန်ကြားတယ်ကြားတတ်တဲ့သဘာဝအရန်ဝေးရင်တော့သူ့ဆက်ကွင်းလွတ်သွားရင်သူမကြားဘူးသို့တော့ဆက်ကွင်းနဲ့ဝင်နေလို့ကြားနိုင်လောက်တယ်ဆိုအားလုံးကြားတယ်ဘာသန်နေညာသန်နေထားအဲ့ဒါတွေမပါဘူးနားသည်အသံကိုကြားတတ်တယ်ကာယအကြည်ကတော့ဘယ်လိုလဲလို့ဆိုရင်ကာယအကြည်သည်ဓာလီပါးထဲမှာတသားရဲကဲ့သို့ယောနေတာယောထွေးပြီးပါနေတယ်ပေါ့ဒါပေမဲ့ကာယအကြည်ဆိုပြီးတီးခြားကြည့်ဘာလို့တတ်တတ်ပြောတာတုံးလို့ဆိုရင်ယောဂီတို့ခန္ဓာမှာဓာလီပါးဒါပေမဲ့ယောဂီတို့ဒီခေါင်းစားခြေစုံသဘင်ဒီပဲစဉ်းစားကြည့်သဘင်လည်းပဲဒါပြည့်ညက်လို့သဘင်ပရမတ်လို့ပြောရင်ဒါဓာလီပါပဲကြံတန်နာတွေတွေ့တယ်ဒါမျိုးဓာလီပါပဲသို့တော်သဘင်ကိုယောဂီတို့ကက်ကြီးနဲ့ညက်တော့နာတာဒီပါဒီမခံစားရဘူးယောဂီတို့လက်သေးဒီပါဒီရှိနေတာလက်သေးညက်နဲ့ညက်လဲနာတယ်လို့မခံစားရဘူးကြံတဲ့နေရာတွေကိုစွဲစိတ်ရင်လဲခံစားရတယ်မီးနဲ့တို့လဲခံစားရတယ်
ဆိုတော့တကူလုံးဓာတ်လေးပါးချင်းအတူတူအဲ့ဒီဓာတ်လေးပါးကိုသိနိုင်တဲ့နေရာနဲ့မသိနိုင်တဲ့နေရာကွဲနေတယ်ဆိုလိုတာကဒီဓာတ်လေးပါးကိုပေါ်ပြနိုင်စွမ်းရှိသောသဘာဝတစ်ခုထပ်၍ပါနေသေးတယ်တကူလုံးနီးပါးမှာပါနေတယ်ဇပင်နီးပါးဒီမှာမပါဘူးအဲ့ဒီလိုလေးသဘောပေါက်ကြည့်ဓာတ်လေးပါးချင်းအတူတူနေရာတော်တော်များများမှာအဲ့ဒီဓာတ်လေးပါးကိုပေါ်ပြနိုင်တဲ့သဘာဝတစ်ခုပါတယ်အဲ့ဒါကာယအကြည့်ပဲအဲ့ဒီကာယကြည့်ကဓာတ်လေးပါးမှာလေသူက3ပါးကိုပဲပေါ်ပြတယ်ယောဂီတို့နားတယ်ကျင်တယ်ထုံတယ်ဆိုရင်ပေါ်ပြတယ်ပြီးတယ်ပူတယ်အေးတယ်ဆိုပေါ်ပြတယ်ပြီးတယ်တွန်းကန်တယ်ဆိုရင်လှုပ်လှုပ်သွားတယ်ဓာတ်တွေကိုပြီးတယ်ยีรียูซี้เดะคามาတော့ဓာတ်ရိုက်မသိဘူးခန္ဓာကိုယ်ထဲမှာသွေးတွေလေတွေလှဲ့ပတ်သွားနေတာယောဂီတို့အခုခံစားမနေရဘူးမသိနေဘူးကာယအကြည်ပြီးထိတွေ့တယ်ဆိုတဲ့နေရာမှာยีမပါဘူးยีကနေတခြားဓာတ်တစ်မျိုးမျိုးအသွင်ပြောင်းပြီးတော့ပေါ်ပြတဲ့အခါမှာမှသူကသိတယ်ဥပမာယောဂီတို့ချွေးတွေထွက်တယ်ဆိုရင်ချွေးထွက်တဲ့အဲ့ဒီยีကြီးကိုသိတာမဟုတ်ဘူးချွေးတွေထွက်လာတဲ့အခါအထီအတွေ့ကိုသိရင်သိမယ်ပထဝီအနေနဲ့သိတာအဲ့ဒီလိုမဟုတ်ပဲပူလာတဲ့တေဇောအနေနဲ့သိရင်သိမယ်ဒါဝါယောနေဒီ3မျိုးပေါ့ဒီ3မျိုးကိုပြောင်းသွားမှသူကပေါ်ပြနိုင်တယ်ဒါကြောင့်ကာယနာသည်ကြားတတ်တဲ့သဘာဝရှိတယ်ကာယကြည့်သည်ဓလီပါဒဲကမှ3ပါးကိုပေါ်ပြနိုင်တဲ့သဘောရှိတယ်နှလုံးအကြည့်ကတော့တွေးတတ်တဲ့သဘောရှိတယ်အဲ့ဒီလိုတွေးနေတာတွေးတာလीဒါဖြင့်ဒီခန္ဓာကိုယ်ကြီးဒီလိုမတူတဲ့သဘာဝတွေစုပေါင်းထားတာအဲ့ဒီစုပေါင်းထားတာကြီးကိုဘယ်လိုကြည့်ရမလဲဆိုကြည့်ကြည့်အေးအေးဆေးဆေးကိုမပါဘဲနဲ့ကြည့်လိုက်ကိုနဲ့မဆိုင်သလိုကိုနဲ့မပတ်သက်သလိုကြည့်လိုက်တဲ့အခါအားလုံးသောသဘာဝတရားတွေသည်သူ့အလုပ်သူလုပ်နေကြတယ်နားကြီးကြားဖို့ကိုဝင်ပါရတာမရှိဘူးกายะจีจีอ่ะฎะต้องมาที่ตุ่ยไปโพปะไปโกลุ่ยย่าดาบ่มาปาบูตุ่ยผู้แลยอกีโดเอเอซีซีลีญิญญิงลีถ่ายตุ่หาตุตุ่ยดาเบตบาวาเตียะมะอสุอปงအားလုံးသူ့အလုပ်သူလုပ်နေကြတယ်။ငါဆိုတာဘဲတဘာဝတည်းမှာမရှာရင်မရှိဘူး။ရှာလို့မတွေ့ဘူး။တရားရှိမှတ်တဲ့အခါမှာလည်းဒီလိုရှိမှတ်တာဟုတ်မှာဟုတ်ပါမလားဆိုတဲ့ဟာတွေလည်းမထားရဘူး။ယောဂီတို့ဒါတရားစခန်းဝင်တဲ့ပုဂ္ဂိုလ်တွေစီကကြားလေကြားထားရှိထားတော့ဟိုပုဂ္ဂိုလ်ကတော့သူ့ရဲ့ဒါသူ့ဉာဏ်စဉ်တစ်ခုအရာသူ့အတူမြင်တဲ့အတွေ့အကြုံရှိမယ်။အာခန္ဓာကိုယ်မှာဘယ်လိုတွေဖြစ်ပြီးပြတ်တာဘာညာဒါသူတို့ပြောတာပေါ့။ပြောတာဒီကြားတဲ့အခါကျတော့ငါအဲ့ဒီလူကြီးမြင်မှမှန်ပါလားငါမမြင်ဘူးဆိုယောဂီတို့အဲ့ဒါမှမတွေးနဲ့။စိတ်ကလေးအေးထားပြီးသဘာဝတရားသူ့အလုပ်သူလုပ်နေတာကြည့်ရင်ကိုဝိပဿနာသည်ဖြစ်ပြီယောဂီတို့စကွင်းထဲဝင်တဲ့အတန်တိုင်းကိုနားဆိုတဲ့သဘာဝကြီးကကြားနေတယ်ကိုကြားတာမဟုတ်သူ့အလုပ်သူလုပ်နေတယ်ပန်ကာလီတွေတိုက်တာတို့အေးလာတာချွေးတွေထွက်လာတဲ့အခါထိတွေ့တာနာရကျင်နာထုံတာဘိုက်ကြီးတွန်းကန်နေတာဖောင်းပိန်နေတာဓာဒီကိုသိနေတယ်ကာယအကြည့်သူ့အလုပ်သူလုပ်လို့ပေါ်ပြနေတယ်အကြောင်းအရာအမျိုးမျိုးတစ်ခုပြီးတစ်ခုတွေးနေတယ်တွေးနေတယ်အတွေးဝင်ဝင်လာတယ်
อ๋อนั่นลงอจีจีตู้เราตู่เราหนีบีทีโลนั่นลงตัวยามเองาจีอาดามะฮงนากาจีอาดางาที่จุยดามะฮงผู้กายะจีกาที่จุยดางาจุยดามะฮงผู้นั่นลงจีจีกาดาเราหนีบีตู้เราตู่သူအလုံးသူလုံးနေတယ်ဆိုတဲ့အမြင်လေးရှင်းလာဖို့ဒီအရေးကြီးတယ်။တနည်းပြောရရင်သဘာဝတရားကိုသဘာဝလက္ခဏာကိုသိဖို့ကအရေးကြီးတယ်။သူအလုံးသူလုံးနေတာပဲကိုမဟုတ်ဘူးဆိုခဲကယောဂီတို့ဒါတမညာလက္ခဏာတစ်ခုကပါသွားတာပဲ။သူကရီမီယာလေးဒီမှာဟိုလိုလိုဒီလိုလိုဇဝေဇဝဘာရှိလဲဆိုတော့ယခုယောဂီတို့နားကကြားတယ်ပြောပေမဲ့တရားတန်ကြီးကြားနေတယ်ဟိုလိုကြားနေတယ်ဒါငါဘလို့မှတ်ရမလဲဒီလိုဖြစ်တတ်တယ်ယောဂီတို့လောက်ရမှာကကိုနဲ့မဆိုင်ကိုနဲ့မပတ်သက်ကိုဝင်ပါခြင်းမရှိတော့ညာနာသည်အတန်ဒီအကုန်လုံးကိုကြားနေတယ်သူရဲ့သူကြားနိုင်တဲ့စက်ကွင်းတွေကအတန်အကုန်ကြားနေတယ်နာသည်ဒီလိုကြားတတ်တဲ့သဘာဝရှိပါရောလားအဲ့ဒါလေးကိုကြည့်ရမယ်တရားတန်ပဲတရားကဘလို့ပဲအဲ့ဒီလိုကြီးလိုက်တွေးသွားဖို့မဟုတ်ဘူးတတိတိဒီခန္ဓာရဲ့သဘာဝပေါ်မှာပဲရှိရမယ်ခန္ဓာကိုယ်ကြီးကိုတစ်ခုတစ်ကောင်တယောက်လိုမမြင်ဘဲနဲ့ညီရီမီးလီဆိုတဲ့ဓာတ်လေးပါအဲ့ဒီပုံမှန်မှမျက်စိနားနှာခေါင်းရှာကာယအကြည့်နှလုံးမတူညီသောအဲ့ဒီသဘာဝတရားများစုပုံထားတဲ့အစုအပုံကြီးဆိုတာကိုသေချာမြင်အောင်ကြည့်ရမယ်ရှုနေတဲ့ရှုွက်ထဲမှာငါမပါစေနဲ့။ယောဂီတို့ကကြားနေတဲ့သဘာဝရှုတဲ့အခါကိုယ်ကြောင့်ကြားလာတာမှမဟုတ်ပဲကိုယ်ပယောဂကြောင့်ကြားတာမဟုတ်ဘူး။ကြားတဲ့အခါမှာလည်းနားကြီးရဲ့ကြားတဲ့ဟာကိုသွားပြီးဘလို့ကြားပါဘလို့မကြားပါနဲ့ထိမ့်ချုပ်ကန့်သတ်လို့မှမရတာ။ဒါကြောင့်အဲ့ဒီနားဆိုတဲ့ကြားတတ်သောသဘာဝကြီးဟာသူ့လို့သူလုံနေတာငါမဟုတ်ဘူး။ကာယအကြည့်ကြီးသားယောဂီတို့ဆိုရင်လေမနာတာကိုမပြနဲ့မနာအောင်နေပူတာမပြနဲ့အေးတာလီပဲပြဒီလိုပြောလို့ရရမယ်ယခုအဲ့ဒီလိုလေတခုမှပြောလို့ဆိုလို့တားမြစ်လို့မရကာယအကြည့်ဒီလေသူ့အလုပ်သူလုပ်နေတာငါမဟုတ်ဘူး
နှလုံးကြည်ကြီးကလည်းအတွေ့အယုံတွေသူလက်ခံနေတာ။ဟောကောင်းနာလီလက်ခံကောင်းနာလီပဲတွေ့ဆိုတာမတွေ့နဲ့ဒီလိုလေးပြောလို့မရဘူး။စတွေးလာအောင်လဲကို့ဘယောဂမပါဘူးဆိုတော့ကို့ဘာမှပြောဆိုလို့မရကို့နဲ့မဆိုင်တာကာယအော် sorry နှလုံးအကြည်ဒီလေငါမဟုတ်ဘူးဒါရယောဂီတို့ကဒီသုံးခုလဲရှုဓာတ်လေးပါဆိုတာလဲရှုပြီးရင်အလုံးဒီလိုသဘာဝတွေစုပုံထားသောအစုအပုံကြီးမျှတာဖြစ်တယ်လို့မြင်ရမယ်သဘာဝတရားအစုအပုံကြီးသဘာဝတရားတွေအများကြီးစုပုံထားတာအားလုံးကိုယ်စီကိုယ်စီသူ့အလုပ်သူလုပ်နေကြတာဆိုတော့အမြင်မှားတယ်အယူမှားတယ်ဆိုတာယောဂီတို့ဒီလိုမတူတဲ့သဘာဝတွေစုပုံထားတယ်လို့သူဟာသေချာမမြင်တော့ဘဲအားလုံးကိုပေါင်းလိုက်တာပေါင်းပြီးတော့တစ်ခုတစ်ကောင်တယောက်ပုံသဏ္ဍာန်ကြီးဆွဲလိုက်တော့လေလူယောက်ျားမိန်းမအဲ့ဒီလိုတစ်ခုတစ်ကောင်တယောက်လူယောက်ျားမိန်းမဒါမျိုးတွေဒီတစ်ခုတစ်ကောင်တယောက်ဒါသည်ငါပဲအဲ့ဒီလိုမှားယွင်းတဲ့အဆင့်အထိကိုသူသည်အစဉ်စဉ်တာဖြစ်လာတာနကုမူရင်းအမှန်တရားကဘာလဲလို့ကိုရှေ့ကိုကြည့်လိုက်တဲ့အခါကျတော့ဖြိုခွင်းလိုက်တာပေါ့ဉာဏ်နဲ့သေချာဖြိုခွင်းကြည့်လိုက်တဲ့အခါကျတော့ဒီသဘာဝတွေတစ်ခုချင်းကွဲပြားစွာထွက်လာတာပဲဘယ်သူကတော့မောင်နီမက်ဖြူဘလူးပြောပြောဒီပုဂ္ဂိုလ်တွေလေဆိုတာလေတကယ်တော့အဲ့ဒီသဘာဝတရားတွေစုပုံနေကြတာပဲစုပုံကြီးတွေပဲကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည်ပါယောဂီတို့ခန္ဓာကိုယ်ကအမျိုးမျိုးဖောက်ပြန်လာတယ်ဆိုရင်လည်းဒါသည်ဆိုပါစို့ယောဂီတို့ထုံလာကျင်လာပြီဆိုရင်နှစ်မျိုးပြောလို့ရတယ်ထုံလာကျင်လာပြီဆိုရင်ဒီခန္ဓာကိုယ်ကြီးပါဝင်ဖွဲ့စည်းထားသောပထဝီဓာတ်ကဖောက်ပြန်တယ်သူ့လို့သူလို့တာအဲ့ဒါကိုလေကာယအကြည်ကသူ့လို့သူလို့ပြီးပြနေတာဆိုတော့ပထဝီဆိုတဲ့ဓာတ်ရေကာယအကြည်ရေနှစ်ယောက်အလုံးလုံးနေကြတာသူတို့နှစ်ယောက်အလုံးလုံးနေကြတယ်အဲ့ဒါကိုမဟုတ်ဘူးကိုမပါဘူးကိုလို့တာမဟုတ်ဘူး
ဓာရီသာကိုဖြစ်ခွင့်ရမယ်ဆိုရင်ဓာရီသာကိုသာဆိုရင်ပြုပြင်ပလိုက်မယ်ဆိုတာဒီအများကြီးပဲကိုသာဆိုရင်မနာအောင်လူတိုင်းလုပ်မှာပဲကိုသာဆိုရင်မကြားရှင်တဲ့အတန်မကြားရအောင်လုပ်လိုက်မှာပဲဒါပေမဲ့လောကကြီးမှာတယောက်မှအဲ့ဒီလိုလုပ်လို့မရဘူးကိုလည်းမတက်နိုင်ဘူးသူများတွေကြည့်သူများတွေလည်းမတက်နိုင်ဘူးအဲ့ဒါတယောက်မှငါးတွေသူတစ်ပါးတွေမဟုတ်လို့အာလုံးဒီအနတ္တခန္ဓာကြီးတွေအာလုံးဟာအဲ့ဒီအနတ္တသဘာဝအစုပုံကြီးတွေဖြစ်နေလို့ဟောအနတ္တအစိုးမရဘူးအစိုးမရဘူးဆိုတာကိုတယောက်တည်းအစိုးမရနေတာမဟုတ်ဘူးအာလုံးအစိုးမရကြတာကိုယ်သာဆိုရင်ယောဂီတို့လောကကြီးမှာယောဂါဖြစ်တဲ့လူတောင်တွေ့ရတော့မှာမဟုတ်ဘူးဒီခန္ဓာကိုယ်ကြီးဒီသဘာဝအစုအပုံကြီးသဘာဝတွေအများကြီးစုပုံထားတာအားလုံးသာငါဆိုရင်စင်ရဲ့ခြင်းဆိုတာလည်းရှိလာမှာမဟုတ်ဘူးကိုယ့်ဟာကိုယ်ချမ်းသာအောင်ပြုပြင်လိုက်မှာပဲယောဂဗျာဆိုတာလည်းရှိလာမှာမဟုတ်ဘူးကိုယ့်ဟာကိုယ်ရအောင်ပြုပြင်ပလိုက်မှာပဲတားပလိုက်မှာပဲကိုယ်သာဖြစ်ရင်အများကြီးလုပ်လို့ရတယ်ယခုတစ်ခုမှလုပ်လို့မရဘူးအဲ့ဒါတစ်ခုမှကိုမဟုတ်လို့ပဲအတ္တမဟုတ်လို့အနတ္တဒါကြောင့်မို့လို့အဲ့ဒီလိုကိုမဟုတ်တဲ့သူလည်းမဟုတ်ဘူးကိုလည်းမဟုတ်ဘူးအဲ့ဒီအနတ္တသဘောတရားတွေဘာပဲပေါ်သမ ्या ကိုယောဂီတို့လောဘဒေါသမဖတ်ဖဲတာကြည့်တော့ဘာကြောင့်လဲအဲ့ဒီလိုပေါ်တဲ့ဟာကိုယောဂီတို့ကြိုက်ကြိုက်မကြိုက်ကြိုက်ဘာထူးမှလဲဒါကြီးပေါ်ရကောင်းလားဆိုမကြိုက်လည်းပဲဒါကြီးကသူ့အလုပ်သူလုပ်တာဘာတတ်နိုင်မှလဲမကြိုက်လို့ပူလောင်ယုံပဲရှိမယ်ဒါကြောင့်မို့လို့ကိုနဲ့မဆိုင်တယ်လို့ကိုနဲ့မပတ်သက်တယ်လို့ပဲကြည့်ရမယ်အဲ့ဒီလိုမဟုတ်ဘဲလောဘဒေါသရှုတဲ့စိတ်မှာလောဘဒေါသဖတ်ပြီးကြည့်မယ်ဆိုရင်ဉာဏ်ကမဝင်နိုင်တော့ဘူးလောဘလည်းမဖတ်ဒေါသလည်းမဖတ်ဘဲနဲ့ယောဂီတို့အဲ့ဒီသဘာဝတရားတွေကိုအော်သူ့လို့သူလုံနေကြပါရောလားကိုနဲ့လည်းမဆိုင်ကိုနဲ့လည်းမပတ်သက်လို့ကြည့်နိုင်မှအဲ့ဒီဉာဏ်သည်ပေးချရမယ်ဒါကြောင့်လှည့်ပတ်ပြီးကြည့်ပါသဘာဝတရားတွေတစ်ခုမှငါမဟုတ်သောသဘာဝတွေအဲ့ဒီသဘာဝများအားလုံးစုပုံထားတဲ့သဘာဝစုပုံကြီးယောဂီတို့ကာယိကဒုက္ခဝေဒနာတက်လာရင်လည်းနည်းနည်းလေးစိတ်ကိုလျှော့ပြီးတော့သီးခံပြီးတော့အဲ့ဒီကပထဝီဓာတ်နဲ့ယခုနကပြောတဲ့ကာယအချီဒီသဘာဝလေးတွေကိုကြည့်လိုက်ဒီသဘာဝလေးတွေတွေ့လို့ဩသဘာဝနေသူ့လို့သူလုံနေတာပဲလို့တွေ့လာရင်နောက်အေးအေးဆေးဆေးဖြစ်လာလိမ့်မယ်
ရှားတိုင်းနာကိုရှုမယ်တွေ့ထီတိုင်းကာယအကြည်နဲ့တစ်ဖက်ကဓာတ်တွေကိုရှုမယ်တွေ့တိုင်းတွေ့တိုင်းအော်နှလုံးအကြည်ကလုံနေပြီငါလဲမဟုတ်နှလုံးအကြည်သူ့လုံသူလုံနေတာလို့ရှုမယ်ပြင်အဲ့ဒီသဘာဝတွေအားလုံးစုပုံထားတဲ့အစုပုံကြီးဂျာကြီးဟာအဲ့ဒီသဘာဝအစုပုံကြီးတစ်ခုတစ်ကောင်တယောက်လူယောက်ျားမိန်းမမဟုတ်ငါလည်းမဟုတ်သဘာဝအစုပုံကြီးပဲသူ့အလုပ်သူကိုစီကိုစီလုပ်နေကြတယ်ယောဂီတို့ကတည်တည်ချာချာညင်နဲ့မသုံးသက်ဖဲနဲ့မှီးပြီးပဲထိုင်ကြည့်နေမယ်ဆိုရင်ဒါယောဂီတို့အိမ်ငှိုက်လာလိမ့်မယ်။သူကညံကိုရှင်ရှင်လန်းလန်းနဲ့လှုပ်လှုပ်နေရင်သူကမငှိုက်ဘူး။ဒါကြောင့်ယောဂီတို့ကလှဲ့ပတ်ပြီးတော့ကြည့်နေရမယ်။တစ်ခုမဟုတ်တစ်ခုကတော့ယောဂီတို့အတွက်ထင်ရှားနေမှာပဲ။မိမိရောသူတစ်ပါးရောဘသူကြည်ကြည်အဲ့ဒီတဘာဝအစုပုံကြီးပဲပြင်းရလူပြောတော့သားမောင်နီကဘလို့မှွန့်လို့မက်ဖြူကတော့ဘလို့ရုပ်ရည်ရှိလို့ဒီလိုပုံသဏ္ဍာန်နေပြင်းရတည်နေကြည်လို့ထူးခြားတာတွေမျိုးမျိုးဖြစ်နေတာပရမတ်နဲ့ကြည်တော့အားလုံးဒီတဘာဝအစုပုံကြီးပဲဆိုတူတူပဲနာလာကျင်လာပြီဆိုရင်ကာယအစီနဲ့ပထဝီဓာတ်ကိုမြင်အောင်ကြည့်ကြည့်မယ်စိတ်ကိုလျှော့ပြီးတော့ဩဓာတုလို့သူလုံနေတာပဲဒီတဘာဝနှစ်ခုသူ့လို့သူလုံနေကြတယ်လို့ရအောင်မြင်လာအောင်ယောဂီတို့နည်းနည်းလေးဒါကြိုးစားကြည့်ကြမယ်
အဲ့ဆိုရင်အာရဏယောဂီသူတော်စင်များကစွန်းစားတဲ့အချိန်မှာရောသွားရင်လာရင်ချိန်မှာရောဒီတဘာဝတရားအစုပုံကြီးအဲ့ဒီမှာရှိတဲ့မတူညီတဲ့တဘာဝတရားတွေသူ့လို့သူလုပ်နေတာကိုနှလုံးသွင်းပြီးသွားချလာကြရမယ်။ဒါယနေ့တရားစခန်းတနေ့တာစွန်းအလှူအာယုံစွန်းအလှူရှင်ကဒေါ်စိုးတင်ဒေါ်အေးအေးလိုင်းနေဆုံးလူရှင်ဦးဝင်းမောင်နှင့်မင်္ဂလာစီအဖွဲ့တန်ခါဒီအတွက်ဆုံးလူရှင်ကအာယုံဆုံးကိုမွေးရန်မင်းနေဆုံးလူကိုဒေါ်ခင်ထေးကြည်တရားစခန်းတနေ့တာရည်မီဘတ်ဆောင်ကတော့နှစ်ဖက်မိဘများအမူထား၍ဒါကမစ္စတာအဲဘာလဲဘယ်နိုင်ငံနာမည်လဲမသိဘူးမစ္စတာလီယူကလွန် Jeffrey Sun မတ်စင်မီလင်းမိသားစုအလှတရားစခန်းတနေ့တာဓမ္မဒါနအလှရှင်ကတော့ Suzy Chan and Family USA ဒါဆိုယောဂီသူတော်ရှင်များအားလုံးသောအလှရှင်တွေကိုအာရုံပြုပြီးတော့မေတ္တာပို့ကြမယ်ယနေ့အလှရှင်မိသားစုတို့တထွေကျမ်းမာပါစေကျမ်းပါပါစေချမ်းသာပါစေကျမ်းသာယောဂာရီကင်းဝေးပါစေယောဂာရီကင်းဝေးပါစစေီးပွားရီတိုးတက်ပါစေဒီပွားရီတို့တက်ပါစေဘုံကံတွေကြီးမားပါစေဘုကံကြီးပါပါစသေစ္စာရီတည်ကြပါစေသစ္စာဝိယဝစ္စကုသိုလ်ရှင်တွဝေိယကုသိုလ်ရှင်ကျမ်းမာပါစေကျမ်းချမ်းသာပါစေယောဂာရီကင်းဝေးပါစေသာဘာဘာစစေီးပွားရီတိုးတက်ပါစေဒီပွားတို့တက်ပါစေဘုံကံတွေကြီးမားပါစေစေသစ္စာရီတည်ကြပါစေသစ္စာယောဂီသူတော်ရှင်တွေကျမ်းမာပါစေချမ်းသာပါစေယောဂာရီကင်းဝေးပါစေစီးပွားရီတိုးတက်ပါစေဘုံကံတွေကြီးမားပါစေသစ္စာလေးပါသစ္စာလေးယပါတရားကိုလွယ်ကူစွာသိမြင်နိုင်ပါစေစေသတာဓုသာဓုသာဓုေအားလုံးပြစ္ဆဝေခနာဆင်ကျင်ကြမယ်ဆုံးမစမီဤဤသသည်ည်စာဘွေအမေမေကိုယူရေမှန်ကြွားလှပရေစင်ပြေဖြိုးခြင်းငါမတုံးပါဘူးလေးဖြာတတ်ဆောင်ဤကိုကောင်သည်ရရှှေေအောင်ဒီလျက်အသက်မြတ်တမ်းမမောပညာဖယားတာတနာကျင့်နှဖြာကိုကျင့်ပါနိုင်စေဝေဒနာဟောင်းသည်မဖြစ်စေရာရာပိုင်များလေခတ်သိမ်းပြေကိုမဖြစ်စေအောင်ချမ်းမြေအောင်ဟုသုံးဆောင်မိဝဲပါသတည်းသာတုသာတုသာတု